ဒီဝန်ပလွေမလေးဟာလူတစ်ယောက်ရဲ့ဇနီးဖြစ်အောင်လှည့်စားဖမ်းဆီးခံခဲ့ရပါတယ်အစပိုင်းမှာတော့ဝန်ပလွေမလေးကအဲ့ဒီလူကိုလုံးဝမယုံကြည်ခဲ့ပါဘူးဒါပေမဲ့အဲ့ဒီလူကပန်းတပွင့်ကိုပြသလိုက်တဲ့အခါသူမရဲ့တတိထားမှုတွေတဖြည်းဖြည်းလျော့နေလာခဲ့ပါတယ်အဲ့ဒီနောက်လူကနောက်ကိုတိတ်တဆိတ်ဆုတ်သွားပြီးဝန်ပလွေမလေးကသူ့ကိုလိုက်ရှာတဲ့အချိန်မှာ1069ဖွင့်လိုက်ကသူမကိုဖမ်းဆီးလိုက်ပါတယ်ဝန်ပလွေမလေးကပြန်လည်တိုက်ခိုက်ဖို့ကြိုးစားခဲ့ပေမဲ့လူရဲ့လက်ထဲကလက်စွပ်ကိုမြင်လိုက်တာနဲ့အားလုံးကိုလက်လျှော့လိုက်ရပါတယ်အဲ့ဒီနောက်သူမဟာလူသားမျိုးသမီးအဖြစ်ပြောင်းလဲသွားပြီးအဲ့ဒီလူရဲ့ဘေးမှာအတင်းအကျပ်နေထိုင်ရတဲ့ဘဝကိုဖျက်ဆီးခဲ့ရပါတယ်ဒါပေမဲ့သူမစိတ်လျှော့သွားတဲ့အချိန်တိုင်းမှာဝန်ပလွေတဘာဝကပြန်ပေါ်လာတတ်ပြီးအဲ့ဒီအချိန်တိုင်းလူကထွက်လာကသူမကိုတတိပေးဖိနှိပ်လေးရှိပါတယ်သူမဟာဒေါသကိုမျိုးသိပ်ထားရုံကလွဲပြီးဘာမှမတတ်နိုင်ခဲ့ပါဘူးကံကောင်းတာကတော့သူတို့ရဲ့ကလေးတွေကအမြဲတမ်းမိခင်ဘက်ကနေရက်တီပေးကြပါတယ်လူကကလေးတွေကိုပါချင်းချောက်ဖို့ကြိုးစားပေမဲ့ကလေးတွေကမိခင်ကိုမစွန့်ပစ်ခဲ့ပါဘူးဒါကိုမြင်ရတဲ့အခါသူမရဲ့နှလုံးသားထဲကဒေါသမီကပုံမလောင်ကျွမ်းလာပေမဲ့ဘာမှမတတ်နိုင်သေးခဲ့ပါဘူး။ဒီနေ့မှာတော့သူမကအနားယူရင်းကလေးတွေကစားနေတာကိုကြည့်နေစဉ်ဝန်ပလွေတဘာဝကထပ်မံပေါ်လာခဲ့ပြီးလူကလည်းချက်ချင်းရောက်လာပြန်ပါတယ်။သူမဟာမျက်ရည်ကျယုံတာတက်နိုင်ခဲ့ပါတယ်။နောက်တစ်ချိန်ကလေးတွေကစားနေချိန်မှာတော့ကလေးတယောက်ရဲ့ဝန်ပလွေဗီဇပေါ်လာပြီးအခြားကလေးတယောက်ကိုစော့ကစားရင်းခုံအုပ်လိုက်ပါတယ်။အဲ့ဒီခိုက်မှာလူကမြင်သွားပြီးကလေးကိုဖမ်းကအပြစ်ပေးဖို့ကြိုးစားခဲ့ပါတယ်။အရေးကြီးဆုံးချိန်မှာသူမကလူရဲ့ရက်စက်မှုကိုနားလည်သွားခဲ့ပါတယ်။သူမဟာမဆိုင်မတွပဲဝန်ပလွေဖြစ်ပြောင်းလဲကလူကိုအပြင်းထန်တိုက်ခိုက်လိုက်ပါတယ်။အဲ့ဒီတိုက်ခိုက်မှုအတွင်းလူရဲ့လက်စွပ်လည်းမြေပြင်ပေါ်ကိုကျသွားခဲ့ပါတယ်။ဝန်ပလွေမလေးကကလေးတွေကိုသူမရဲ့နောက်မှာကာကွယ်ပေးထားလိုက်ပါတယ်။လူကအလွန်ဒေါသထွက်နေခဲ့ပေမဲ့မြေပြင်ပေါ်ကျနေတဲ့လက်စွပ်ကိုမြင်လိုက်တဲ့အခါချက်ချင်းအပြစ်ရှိတယ်လို့ခံစားသွားခဲ့ပါတယ်။ဝန်ပလွေမလေးရဲ့ပြင်းထန်တဲ့မျက်လုံးတွေကိုရင်ဆိုင်လိုက်ရတဲ့အချိန်မှာတော့သူဟာကြောက်လန့်ပြီးထွက်ပြေးသွားခဲ့ပါတယ်။နောက်ဆုံးမှာတော့ဝန်ပလွေမလေးဟာအတင်းကျပ်တိဆောက်ထားတဲ့အိမ်တော်ကြီးရဲ့ချုပ်နှောင်မှုတွေကနေလွတ်မြောက်နိုင်ခဲ့ပါတယ်။ကြည့်ရှုသူများအားလုံးစိတ်နှလုံးရှင်လန်းကြပါစေ။ကာတွန်းစကားကောင်းများကြည့်ရှုခြင်းပါက like and follow လုပ်သွားပေးကြပါနော်။